ကျေနော်မနဲ့ွယ်မုံမရမေမရနဲ့ချိန်တိုင်းမဲ့တူရတယ်ကြေခွက်ကလေးကိုတိုက်ချပြီးခုံမှဆွတ်သွားရင်ဝမ်းသာလို့ရတဲ့တော့မမမမမရဲ့တလွန်လာတယ် ကိုတိုက်ချပြီးခုံမှဆွတ်သွားရင်ဝမ်းသာလို့ပြီးတော့မမမမမမရဲ့တလွန်လာတယ်